Snare, man. Ho. Yeah. Hey, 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 man, need to go down, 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 down. Hey, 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 man, need to go down, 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 down. Say, turn the book up. ဒီကပါပဲကိုစီချင်းနဲ့ပီတီမှုဒီကလည်းရှိကြတာပဲဘာပြကြတာလဲဒါကြည့်ကြပါကွယ်ငါအချိန်နဲ့စကန်နိုင်ကြီးတိုင်းနဲ့တတိယပါတဲ့လက်ကမ်းချိုးပါတဲ့ပြသန်းလိုပါတဲ့ပြိုင်စမ်းတဲ့တန်းကတဲ့အယမ်းချိုးပါတဲ့ဝင်းငါရဲ့နာမရှိနေရင်တော့သိပြောတာပဲငါရဲ့နေတမိတ်တဲ့ဒီကိုဖိတ်ခေါ်ပါတဲ့ကြောင်မြောင်းတဲ့ကံကိုကြည့်ရင်ကြောင်မှရှောက်သွားမယ်ပြီးရင်မိတ်ချိုက်တဲ့လုံငါသိမော်သီးတ
Yeah.